ငင်လာပါဘူးဟုတ်မင်္ဂလာပါဘူးကျွန်တော်နာမည်နေမယောင်ပါဟုတ်ကဲ့ပြီးအောင်ဝမ်းတော့ပါနော်လေဗန်ဝတီပြရပါဘူးဟုတ်ဟုတ်ကဲ့ပါကျွန်တော်နာမည်တော့ဆိုင်ညွှန်းပါဘူးဟုတ်ကျွန်တော်တို့အခုဒီစီဇန်ကဒီ Beyond Technology ဆိုတဲ့ season ပေါ့နော် Okay. ဒီ season မှာ by December လောက်ဆိုတော့ season ပေါ့နော် Okay. ကျွန်တော်အခု solution program တွေလည်းကျွန်တော် plot ထားတယ် Okay. ထပ်ပြီးတော့ကျွန်တော်နီးပညာအသက်တွေလည်းကျွန်တော်ထွက်နေတယ်ပေါ့အဲဒီဆိုတော့အခုကျွန်တော်ဒီဒီတစ်ခုရင်းစီကျွန်လိုက်ပြီးတော့ရှင်းပြပြပါဟုတ်ပါဘူးဟုတ်ပဲရှင်းပြချောက်ချောက်ပါဟုတ်ပါဘူးဟုတ်ကျွန်တော်ဒီမှာ solution အခု solution ကျွန်တော် consumer product တွေ business and profession product ပြောကျွန်တော်နှစ်မျိုးခွဲထားတယ်ပေါ့ဟုတ်အဲဒီဘက်ချက်မှာတော့ကျွန်တော် consumer product တွေပေါ့နော် အခုဒီဒါတွေကတော့ကျွန်တော်တို့ Sony HD Handycam video camera တွေအခုဆိုလို့ရှိရင်ကျွန်တော်တို့ tracking promotion ဆိုပြီးတော့ပြုလုပ်နေပါတယ်ပေါ့ tracking promotion ဆိုတော့ဘာလဲအဲဟုတ်ကဲ့ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုနည်းနည်းရှင်းပြပြပါမယ်နော်အဲ tracking promotion ကတော့ကျွန်တော်တို့အဟောင်းပေးပြီးတော့ကျွန်တော်အစ်စ်လဲလဲဝဲယူတဲ့အစီအစဉ်ပဲကိုဟောဒီတော့ customer တွေအနေနဲ့ကတော့မိမိရဲ့ကျွန်တော်တို့ဒီကင်မရာဖြစ်ဖြစ်ကျွန်တော်ကမ်ကော်ဒါဖြစ်ဖြစ်ဟောင်းနေလို့ရှိရင်လည်းကျွန်တော်ယူလာပြီးတော့ကျွန်တော်ဒီမှာအနှံပြီးတော့ အသက်လဲလဲဝယ်ယူနိုင်ပါတယ်ပေါ့အဲ့ဒါကြတော့ဒီကင်မရာတလုံးပေးရဆိုတော့ဒီကိုတို့ဒီ Sony ကမဟုတ်ပဲတခြားကင်မရာဆိုရင်ဟုတ်ကဲ့ပါကိုရတယ်ကိုအခုအနေနဲ့ဟိုကျွန်တော်တခြားကင်မရာလည်းရတယ်ကျွန်တော်တို့ဒီ flink camera ဟိုလေးလေလေမော်ဒယ်ပေါ်မူတည်ပြီးတော့အခုအနေနဲ့ဒစကောင့်ကိုဟိုလေးသောင်းနေပြီးတော့သသိန်းထိဟိုရရှိသွားမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာဒီ HD video camera တွေအားလုံးကကျွန်တော်တို့ကကျွန်တော်မော်ဒယ်အနေနဲ့ကျွန်တော်ခုနှစ်မျိုးလောက်ရှိနေပြီခုနှစ်မျိုးရှိနေပြီအဲ့တော့တချို့အကိုဝယ်ယူတဲ့မော်ဒယ်ပေါ်မူတည်ပြီးတော့ကျွန်တော်တချို့မော်ဒယ်တွေမှာဆိုလို့ရှိရင်လေးသောင်းလျ
9000ဟုတ်ပွဲမယ်ဆိုပါဆိုနောက်ဆိုလို့ချင်းအဲ့ model မှာဆိုကျွန်တော်4000 shop ကိုတက်မှတ်ထားတယ်အခုကင်မရာကကျွန်တော်တို့ဒီ flying camera စုပ်နေတယ်3000တော့ကျွန်တော်တို့ပေးလိုက်တယ်အဲ့ဒါကိုပေးလိုက်တာနဲ့အကိုက4000 discount ကို shop ပေးလိုက်မယ်လက်ရှိ2900ကျွန်တော် 4000 shop ပေးလိုက်မယ်အဲ့လိုအကိုကအဲ့ camera မဟုတ်ဘဲနဲ့ကျွန်တော်ပုံမှန်ကြီးတက်တက်ကြီးလာဝယ်မယ်ဆိုလို့ချင်းတော့အကိုက2900နဲ့အကိုကဝယ်ရမှာအဲဟုတ်တယ်အဲ့ဒါကိုလုပ်ထားတယ်ကိုအခု SOS ကိုဒီ camera တွေကဘယ် series အစ်စ် travel အဲတကူကောင်းလားတလားအကိုတို့အခုလက်ရှိဟို premium promotion မှာလာရောက်လဲလဲပြီးတော့ကျွန်တော်ဝယ်ယူရတဲ့အခါမှာတခုကောင်းတာကဘာလဲဆိုတော့အားလုံးက model အစ်စ်တွေကြီးပဲအဲ new model line အစ်စ်တွေကြီးပဲအဲကျွန်တော်အရင်အရင် model တွေမဟုတ်တော့ဘူးအဲသူဆိုလို့ရှင် CD နေနေဆိုလို့ရှင်ဒီဘက်ချမ်းမှာကျွန်တော်ဒါဆိုလို့ရှင် CH CD ရှိမယ်အဲနောက်တစ်ခုကကျွန်တော်ဒီဘက်မှာ PJ CD ရှိမယ်ပြီးရင် TD CD ဆိုပြီးတော့ဟို 3D ရိုက်လို့ရတဲ့ကျွန်တော်ကင်မရာတွေလည်းရှိနေတယ်ကျွန်တော်ဒီဘက်မှာကျွန်တော်ဒီ PJ CD တွေရှိတယ်ကိုအဲ PJ ကတော့သူက projector ပေါ့ projector ပါတယ်ကျွန်တော် Hanikan HD video camera တွေပေါ့နော်။အခုက projector ပါတွဲပြီးတော့သုံးလို့ရပြီပေါ့။ဟုတ်တယ်ကို။အခုဓာတ်ပုံရိုက်တာဖြစ်ဖြစ် movie ရိုက်တာဖြစ်ဖြစ်ပြီးရင်ကို TV နဲ့နီးမနေဘူး။ကိုရိုက်ပြီးသွားတဲ့အချိန်မှာကိုကိုရောက်တဲ့နေရာမှာအဆင်ပြေတဲ့နေရာမှာကိုနေရန်ကိုကောက်ထိုးပြီးတော့ကြည့်လို့ရတယ်။ဟော။အဲတော်တော်လေးကိုမိုက်တာပေါ့အဲ။မိုက်တာပေါ့အခုအနေနဲ့ဟိုကျွန်တော်အရင်က TV ရှိနေကြအောင်လို့ဂျိုးဂျွိုင်းနေတာဟိုမှာကန်းကြီးသွားမယ်ကွာ။ကန်းကြီးသွားမယ်ဆိုလို့ရှိရင်ကန်းကြီးကြောက်ကျွန်တော် TV လည်းယူသွားလို့မရအောင်တဲ့နော်။ဟုတ်တယ်ပေါ့။အဲအစ်ဆန်းချင်းဂျိုးကြီးဆွဲရတာနဲ့ကိုတို့အခက်အခဲဖြစ်တယ်။အဲ့လိုနေရာမျိုးကြာရင်ကိုပဲရှိတဲ့ဟိုမှာပုံလေးတစ်ပုံပေါ်မှာကျွန်တော် projector လေးကောက်ထိုးလိုက်ရုံပဲ။အဲကျွန်တော်တို့တကူကောင်းတာကကြာတော့အရင်တော့ကျွန်တော်တို့ဒီ projector CD ကအရင်ရင် model တွေမှာလည်းပဲထပ်ထားတယ်။အရင် projector ပါထားပြီးသားအရင် model တွေမှာအခု new model တွေမှာလည်းပဲသူက projector ပါထားတယ်။အဲ့မဲ့တခုအရင်က model နဲ့ရှင်းမယ်ဆိုလို့ရှင်ကျွန်တော်ထူရတာတခုကဘာလဲဆိုတော့သူ့မှာကျွန်တော်တို့ဒီ projector ကျွန်တော်ဒီ input ပေါ့
import ပြန်ပေးလို့ရတဲ့ projector ဓာတ်လေးပါသွားတယ် projector in ဆိုယူပါသွားတယ်ဒါလေးကြတော့ကိုဘာကောင်းလဲဆိုအခုပဲ external device မှာ smartphone တွေရှိမယ်အဲဒါပြီးလို့ရှိရင်တော့ head display တွေရှိမယ်ဒါမှမဟုတ်တခြား player တွေရှိမယ်အဲတခုခုကနေထွက်လာတဲ့အခုရဲ့ဓာတ်ပုံတွေအာကျွန်တော်တို့ဥမာဖုန်းထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့က game တွေလည်းရှိမယ် game store နေရာလည်းရှိရင်ရှိမယ်အဲဒါမှမဟုတ်ရှင်နောက်တစ်ခုကဟို PDF file တွေဖတ်မယ် internet သုံးနေရာရှိမယ်အဲ့ဒါတွေအားလုံးကိုဟိုကဒီမှာပြန်ပြီးတော့ input ပေးပြီးတော့မှ projector အစင်အကိုပြန်ထုတ်ရတာအဲ့ဒါလည်းသွားလို့ရဒါကို secret လေးကိုအစင်ကြည့်သွားရလည်းသုံးပြလို့ရတယ်ကိုဟုတ်ဟုတ်အခုကြည့်နေတဲ့ model ကဒါ HDR PJ 430ဆိုတဲ့ model အဲတော့သူ့မှာအခုပိုကောင်းရတာနောက်တစ်ခုကသူက internal memory က 32GB ပါသွားပြီအဲ့ဒီ projector series မှာသူကဘာလဲဆိုတော့ balance optical steady shot ကိုအသုံးပြုလာတယ်။ဒီ balance optical steady shot ကခုန optical steady shot ထက်ကိုသူကစတုံးစပို့ပြီးတော့ညင်နေညင်နေသူကကိုရိုက်ကူးတဲ့အခါမှာကိုဇွန်းဆွဲပြီးရိုက်တယ်။ကျွန်တော်ကဇွန်းဆွဲလိုက်ပြီဆိုလို့ရှိရင်ဘာပဲပြောလက်တော့လာနေဟုတ်တယ်။ handshake တွေပါလာ။ဒါပေမဲ့ဒီကောင်ကဇွန်းကိုအဆုံးထိဆွဲရမယ်လေ handshake ကိုကောင်းကောင်းခံနိုင်တယ်။အော်ကိုရဲ့ဒီ away ရပုံရိပ်ကိုဆွဲရရင်တောင်မှကိုကဒီပုံရိပ်ညင်ပို့ပြီးတော့ညင်မယ်ပို့ပြီးပြတ်သားမယ်။ဒါကကျွန်တော်တို့ထပ်ပြီးတော့အစ်စ်ဒီဘက်ကျွန်တော် CD new line နဲ့အစ်စ်မှာပါတယ် balance optical steady shot ပေါ့နော်နောက်ဒီ wide angle ဆိုလို့ရှိရင်လည်းပိုကျဲတယ်ဒီ lens ရဲ့ wide ကကျွန်တော် 26.8 mm အထိရှိနေတယ်ဟုတ်ကဲ့ဒါကတော့ကိုကျွန်တော်တို့အဲ့လိုပြင်ဟိုနောက်ထပ်ကျွန်တော်က sensor မှာဆိုလို့ရှိရင်လည်းကျွန်တော်ဒီ small r ဆိုတဲ့ဟောင်းသုံးထားတယ် small r sensor small r မပါတာနဲ့ပါတာမှာရှင်းမယ်ဆိုလို့ရှိရင် small r ပါသွားပြီဆိုလို့ရှိရင်ကျွန်တော်မှောင်နေနေရာတွေမှာကျွန်တော်ရိုက်ပြီဆိုတော့အဲ့မှာကျွန်တော်အဆက်ပြောက်ဆိုတဲ့ဒီ noise တွေဟုတ်ကျွန်တော် 53% လောက်ကိုသူက short ချလို့သွားလိမ့်မယ်။ဒါ small အဲ့တော့ဒီ video camera က full HD resolution လည်းရနိုင်မယ်။အော်ကျွန်တော်တို့ projector ပြန်ပြီးတော့ display ပြန်ကြည့်တဲ့အခါမှာဆိုလဲ projector ပါနေတယ်။ပါတဲ့ပြင်ပေါ်မှာတခြား external device တွေဖြစ်တဲ့ smartphone တွေအားရနေလဲဟိုကပြတ်တော့လို့ရလာမယ်။ internal memory လည်းပူစရာမလိုတော့ဘူး။ internal memory ကလည်းကပ်သုံးကျင်သေးတယ်ရသေးတယ်သူကကပ်ပေါ့လေးသူမှထည့်ထားပြီးသေးတယ်ကပ်ပေါ့လေး။ကပ်ပေါ့လေးကျတော့သူကကျတော့အထဲမှာထည့်ထားပြလိုက်တယ်။ USB လေးမှာ။ဒီထဲမှာထည့်ထားလိုက်ပါမယ်။ကပ်ပေါ့လေးအဲ့တော့နှစ်မျိုးပေါ့။တဲမှာကိုကပြန်ချိန်လို့ရတယ် memory နဲ့သုံးမလား internal memory နဲ့သုံးမလားကိုစိတ်ကြိုက်ပြန်ပြီးတော့ရေးလို့ရတယ်ဒါဒီဒီကိုအဲ့ projector နဲ့ကြည့်မယ်ဆိုလို့ရှိရင်ဘယ်လောက်ဒီ resolution ကောင်းလဲကိုအော်ဟုတ်ကဲ့သူကကြတော့ဒီကိုချဲ့မယ်ပေါ့နော်ကိုထိုးလိုက်ပြီဆိုရင်လက်မ100အထိကိုချဲ့လို့ရတယ်ဟာဟို LCD လက်မ100အထိကြည့်နေရတယ်ဆိုလို့ကိုအဲ့လိုပြတ်သားရအောင်ပြတ်ပြတ်သားသားပဲပေါ့အာပြတ်ပြတ်သားပဲကိုပြတ်ပြတ်သားပဲကိုကြည့်လို့ရတယ်ဟာ projector ဘိုင်းလေးကိုကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်အခုထုတ်ပြပေးလို့ရတယ်ဟုတ်ကဲ့ဟုတ်ကဲ့အဒီမှာသူက projector button လေးတစ်ခုရှိတယ်ဒါလေးကိုကျွန်တော်တို့ကကြည့်မယ်ဆိုလို့ရင် projector button လေးကိုတစ်ချက်နှိပ်ပေးလိုက်မယ်နှိပ်ပြလိုက်ဆိုလို့ရှင်ကျွန်တော်တို့ကကိုက external device နဲ့တွဲထားတာလားဒါမှမဟုတ်ရှင် base နဲ့ကြည့်မှာလားကိုကစိတ်ကြိုက်ပြီးပြီးတော့ဒီမှာ function ပြီးပြီးလို့ရှင် project လုပ်ပြလိုက်လို့ရှင်သူကသူ project ဆိုပြီးတော့ကျွန်တော်က upload ထားလာလိမ့်မယ်နော်အဲဒါဆိုရင်ကျွန်တော်ကအဲ့မှာမှာကိုရဲ့ distance မှမူတည်ပြီးတော့ size ကြီးကွဲသွားလိမ့်မယ်ဟုတ်နော်ကျွန်တော်ကဥပမာဆိုပါလို့ကျွန်တော်ဒီ projector series မှာဆိုရှင်ဟိုရေးမယ်ကိုစိတ်ကြိုက်ဟိုပဲဖိုတိုကြည့်ပါလားမူဗီကြည့်ပါလားတခုခု selection ရေးပြီးတော့ဟိုကကြိုက်ပြီဆိုလို့ရှင်ဟော play button ကိုပြလိုက်အောင်ပါငယ်ကိုကပြန်ပြီးတော့ off channel ဆိုလို့ရှင်လဲကျွန်တော်က projector ကြိုက်ကိုဒီချက်တာကြတော့ကိုနည်းချက်လို့ရသေးတယ်အခုချက်ချင်တယ်ဆိုလို့ရှင်ကိုက distance လေးပြန်ဆုပ်ပေးရတယ်ဟိုမှာကျွန်တော်ဒီပြန်ပြန်ပြီးတော့အော်နည်းနည်းဝေးပေးလိုက်တာနဲ့အများသူက sequence site ကပိုကြီးလာကြီးလာအဲကိုရိုးပြန်ပြီးတော့ကျင်းလိုက်လို့ရှင် sequence site လေးပြေးပါအောင်ဟောဒီနောက်ပိုင်းထွက်တဲ့ပစ္စည်းတွေကတကယ်နော်အော်ဘောဘောဘောလည်းအစဉ်ပြေတဲ့ projector ခုလိုပြန်ပြီးချက်ပြန်နေလိုက်လို့ရှင်ဟိုအင်းနဲ့ဒီရဲမှာပြန်ပြီးတော့ circuit မှာပြန်ပြီးတော့ play button ကြည့်လို့ရဟုတ်ကဲ့ဒါတော့ဒီ new model line နဲ့အစ်စ်ဒီမှာတော့တက်တက်ပြီးထားတယ်ပြီးပညာအစ်စ်ဒီပေါ့ဟုတ်ကဲ့ဓာတ်ပုံလည်းပဲအခုဒီ model မှာဆိုလို့ရှင်ဓာတ်ပုံဆိုလို့ရှင်ဒါ 8.9 ရိုက်လို့ရတယ်ဒါတော့ကျွန်တော်က PJ 430ဆိုတဲ့ model ဖြစ်နေလို့ trading promotion မှာလည်းပဲခုနလို discount နေတယ်ဆိုရင်ဒီ model PJ 430ဆိုလို့ရှင်9000တိတိ discount ရအောင် promotion ဆက်ပြီလားပေါ့promotion ရအကိုကျွန်တော်တို့ဒီဟို28ရက်နေ့ကျွန်တော်ဂျွန်ကနေပြီးတော့28 July ထိကိုကျွန်တော်တလားတတိလုပ်ပြီးတော့အဲ့ဆိုဒီလ28ဆိုရင်ကုန်ပြီပေါ့ promotion ဟုတ်တယ်ခင်ဗျဟုတ်ဟုတ်အဲ့ဆိုကိုတခြားပစ္စည်းလေးကိုဟုတ်ကဲ့အဲတခြားနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုဘက်မှာကျွန်တော်ဒီ screen mirroring ဆိုတဲ့ function လေးတစ်ခု TV ရေးမှာကျွန်တော်ပါလာတယ်အဲ့အရာလေးကိုဘယ်လိုသုံးရလဲပတ်သက်ပြီးတော့ကိုကျွန်တော်ဆက်လက်ပြီးရှင်းပြပေးမှာဟုတ်ရောအဲ့ဆိုတော့လာဟုတ်ဟို screen mirroring ကြောက်ဘာလို့ပြောလဲအဲ့ screen mirroring ရောကျွန်တော်ဒီကိုယ့်ရဲ့ smartphone တွေပေါ့ smartphone တွေမှာ smartphone တွေနဲ့ဒီ TV နဲ့ကျွန်တော်တွဲပြီးတော့ကြည့်ရတာပေါ့ဒီကိုယ့် phone ထဲမှာရှိနေတဲ့ display အားလုံးကဒီ TV screen မှာပေါ်သွားမယ်ဟာအဲ့တော့ကျွန်တော်ကဒီ phone ထဲမှာရှိနေတဲ့ game တွေရှိမယ်ကိုယ့်ရဲ့ဒီ Gmail တွေ Facebook တွေကိုကျွန်တော် screen ကြီးကြီးနဲ့ပြန်ပြီးကြည့်လို့ရမှာပေါ့အဲ့လိုမျိုးတွဲသုံးရတဲ့ function တွေတခုပေါ့အဲ့ဒါကဟိုနောက်ဒီ new model ဒီ TV အစ်စ်တွေမှာ
ထပ်ပါလာတာဒီ moderate ကကိုဘယ်တော့မှရောက်တာအဲ moderate ကကျွန်တော်တို့ဒီတလပဲရှိသေးတယ်ကြံကလေးလာမှာကျွန်တော် moderate တွေအားလုံးဝင်လာတာဟုတ်လားဟုတ်ကဲ့အဲ့ဆိုဒီဟာနဲ့ပတ်သက်ပြီးတော့ရှင်းပြပေးပါဟုတ်ရှင်းပြပေးဟုတ်ကျတော့တိုင်းပါဟုတ်ကျွန်တော်တို့ဒီစက်ခွေမေတာရင်းသုံးမယ်ဆိုလို့ရှင်အရင်ဆုံးဒီကျွန်တော် TV မှာလည်းပဲကျွန်တော်စက်ခွေမေတာရင်းဆိုတဲ့ fashion ပါတယ်အဲ့တော့ကျွန်တော် TV remove ကနေပြီးတော့ကျွန်တော်က lion body ခေါ်လိုက်မယ်ဟုတ်ပြီလို့ရှင် whole outfit မှာကျွန်တော်စက်ခွေမေတာရင်းဆိုတဲ့ဟာလည်းရှိတယ်အဲ့ဒါကိုကျွန်တော်အရင်ဆုံး under နေပြီးတော့ကျွန်တော်ဝင်ထားလိုက် ready ဝင်ထားလိုက်မှာကျွန်တော်ဆိုဒီ application ကဒီ TV မှာတစ်ခါတွေ့ပါတော့နော်ဒီ jargon device ဘာမလို့ဘာမလို့ကိုဒီ TV မှာဟိုကသူကစက်ခွေမေတာရင်းဆိုပြီးတော့ပါပြီးနေတာဟိုဘာမှခံကြမလို့အဲ့ဒီအစ်စ်ထွက်တဲ့ model ကတော့တော်တော်လေးကိုမိုက်တယ်နော်ဒါပေါ့ကောဟုတ်အဲ့ဒီကအခုလိုမျိုး ready ဖြစ်ပြီဆိုလို့ရှင်ဒီဖုန်းပေါ့နော်ကိုယ့်ရဲ့ smartphone smartphone ထဲမှာကျွန်တော်တို့ကဒီ setting ထဲမှာဝင်လိုက်ရမယ် setting ထဲမှာဒီ setting ထဲမှာကျွန်တော်တို့ကဒီဒီဒါဆိုလို့ရှင်ကျွန်တော် Sony ပေါ့နော် Xperia တွေကိုဝင်လိုက်မယ်ဝင်ပြီးလို့ရှင်ကျွန်တော်ဖုန်းဆိုတော့ကိုခက်ခနာတွေကိုဟုတ်ကဲ့အဲ့ဖုန်းကြတော့ကိုကျွန်တော်ဒီ Sony နဲ့ပဲဟိုပါဖြစ်လို့ရမှာလားပေါ့အဲ့ရလို့ရမှာတခြားဒီဖုန်းဘာအလိုမျိုးじゃ recommend ပေးရတယ်ပေးရပါတော့အခုအခုသူကတော့ကျွန်တော်တို့ဒီ screen mirroring function ပါတဲ့ model အားလုံးသူနဲ့တွဲပြီးတော့တုံးရနေမယ်ဟုတ်ဟုတ်အဲ့ဒါပေါ့နော်ဟုတ်အားတွေ့ရတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကကတော့လို့ကျွန်တော် setting setting တွေကနေမှကျွန်တော် Xperia တွေဝင်တယ်အဲဝင်လို့ရှိရင် screen mirror တွေပေါ့ဟုတ်အဲ့ camera တွေဝင်လို့ရှိရင်ကျွန်တော်ကဟောချဝင်လိုက်မယ်ဝင်လို့ရှိရင်သူကကျွန်တော်ဒီမှာဆိုလို့ရှိရင် stand on screen mirror တွေလောက်ခိုင်းတယ်ဒါကိုကျွန်တော် on ပေးလိုက်မယ် on လိုက်ပြီးလို့ရှိရင်သူကဒီ session လုပ်ဖို့အတွက် okay တစ်ချက်နှိပ်ပေးလိုက်အဲ့မှာကျွန်တော်က device ကျွန်တော်က device ဒီပေါ်လာလိုက်မယ်ဒီ screen mirror ရင်းပါတဲ့ function တွေအားလုံးဒီထဲမှာလာပြီးတော့ပေါ်နေတယ်ပေါ်ပြီဆိုလို့ရှင်ကို model ကိုကတည်နေရမယ်ဒီ TV မှာ TV ရဒါဆိုကျွန်တော်တို့ WA04 ကျွန်တော်ဒီမှာ session လုပ်လိုက်တော့ WA04 ပေါ်ပြီပေါ်ပြီဆိုလို့ရှင်ကျွန်တော်ကအဲ့ဒါလေးကိုရွှေ့လိုက်မယ်ဩတခြားဒီဘက် TV ရ model ပဲပေါ်တာပေါ်နေမယ်ကျွန်တော်ရှား second mirroring ရှေ့ရရှိရတာတွေကပဲပေါ်တာဩအမကိုဒါဆိုလို့ရှင်ဟိုမှာသူ second mirroring တန်းပေါ်သွားပြီဟုတ်ကဲ့ဒီကကျွန်တော်ကတော့နှိပ်ထားတယ်ဟိုမှာတန်းပေါ်သွားပြီဟုတ်ကဲ့ဟိုအဲ့ဒီဆိုရင်ကိုကထိုက်ပြီးတေးကြအောင်လို့ကျွန်တော်တက်လေးနဲ့ကိုရဲ့ second ကိုပြန်နောက်ဆုတ်သွားလိုက်အောင်မယ်ဟုတ်ပါဟုတ်ပြီ။ဒါဆိုရင်ကျွန်တော်ဒီလို horizontal ပြန်ပြီးတော့အသုံးပြုလို့ရအောင်။ဟုတ်။ဒါဆိုရင်ကိုဖုန်းနဲ့အ display တွေအားလုံးကိုပြန်ပြီးတော့အသုံးပြုလို့ရအောင်။ဟောဒီမှာကျွန်တော် Facebook သုံးလာလဲရှင်းရှိမယ်။ကျွန်တော်ဒီ Gmail ကိုဖတ်နေရလဲရှင်းရှိမယ်။ဒါအောင်လို့ရှင်လဲကျွန်တော် game store နေရလဲရှင်းရှိမယ်။တခါတလေကြာလို့ရှင်ကျွန်တော်အဲ camera တွေပါတုံးနေတယ်ဆိုလို့ရှင်လဲ camera function လေးကျွန်တော်ဝင်လိုက်လို့ရတယ်။အဲကိုကကိုဟိုပြန်ပြီးတော့ဟိုပြန်ကြည့်ချင်တာမျိုးတွေပါဆိုကျွန်တော်ပြန်သုံးလို့ရတယ်။ဟောဒါလို့ရှင်ဒါကိုနော်ဒါမျိုးလေးကျွန်တော်ပြန်သုံးလို့ရတယ်အဲ့တော့ဒီမှာဘက်ကင်မရာရှိတယ်ကိုယ့်ကိုယ်လည်းကိုပြန်ပြီးတော့ဒီမှာတော့ကျွန်တော်နေအောင်ပြန်ပြီးတော့ဟိုရက်ကူရေးပေါ်ပြန်လို့ရှင်ဆိုလို့ရှင်ကျွန်တော်လုပ်ပေးရအောင်နော်ဟုတ်ကဲ့ဒီလိုကတကယ်လို့ game ဆော့ကျင်တယ်ဆိုလို့ရှင်လည်း game ကိုရွေးပြီးတော့ကိုယ်စိတ်ကြတီးရနေပြီးတော့ကျွန်တော် play back ပြန်ပြီးတော့ဆော့လို့ရတယ် TV's remote control အခုကျွန်တော်တို့ consumer level မှာပါတဲ့ Sony ရဲ့ new product တွေအကြောင်းကိုကျွန်တော်ပြည့်ပြည့်စုံစုံလေ့လာကြည့်ခဲ့ရပါတယ်။အဲ့ဒီထဲမှာ Sony ရဲ့ဒီ HD camera တွေပေါ့နော်။အဲထူးခြားကောင်းမွန်တဲ့စွမ်းဆောင်ရည်တွေပြီးတော့ projector ပါတဲ့အတားချက်တွေကိုကျွန်တော်တွေ့ရှိခဲ့ရတယ်။နောက်ပြီးတော့ဒီ Sony company ရဲ့ဒီ customer တွေအတွက်တကယ်လို့အကျိုးရှိစေမယ်။အကျိုးရှိစေမယ် tracking tracking ဟုတ်ကဲ့ tracking promotion လေးကိုလည်းကျွန်တော်သိခဲ့ရတယ်။ပြီးတော့အခုအသစ်ထွက်ရှိထားတဲ့ဒီ Xperia ဆိုင်ရဲ့ waterproof ဒီစင်ကန်ရဲ့အကြောင်းလေးပြီးတော့ဒီ screen mirroring mirroring screen mirroring နဲ့တွဲဖက်ပြီးတော့အသုံးပြုလို့ရမယ် function အကြောင်းလေးလည်းကျွန်တော်သိရတယ်။ဟုတ်ကဲ့ပါ။အခုကျွန်တော်တောင်းဦးပေါ့နော်ထပ်ပြီးတော့ဒီ business and professional level မှာရှိရဲ့ new product တွေရဲ့အကြောင်းလေးဘယ်လိုနည်းပညာတွေဘယ်လိုမျိုးအားသာတဲ့အကြောင်းတွေလဲကျွန်တော်မိတ်ဆက်ပေးပါဦး။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်ဟိုအဲ professional နဲ့ business professional မှာရှိတဲ့ကျွန်တော် product တွေအားသာချက်တွေကိုကျွန်တော်ဟိုထပ်ပြီးတော့မိတ်ဆက်ပေးပါမယ်။အဲဒီမိတ်ဆက်တဲ့နေရာမှာကျွန်တော်တို့ဒီ professional မှာကျွန်တော်လည်းရှိတာဝန်ကျနေတဲ့အကိုပေါ့နော်ကိုမောင်မောင်အောင်နဲ့အကိုထပ်ပြီးကျွန်တော်မိတ်ဆက်ပေးပါမယ်။သူကနေပြီးတော့ဆင်အကိုထပ်ပြီးတော့ selection ပြပေးပါမယ်ပေါ့။ဟုတ်ကဲ့ပါ။ဟုတ်။အဲ့ဆိုကျွန်တော်သွားပါလားနော်။အဲ့တော့ဒီပေးကြွားရအောင်။ဟုတ်ဟုတ်။
Okay, good. ဒါတော့ကျွန်တော်တို့ဒီ business professional product ကဒီတာဝန်ရှိတဲ့ဟိုကျွန်တော်ကိုမမောင်အောင်ပါ။ Okay. ကျွန်တော် Okay, တွေ့ရအောင်လားကျွန်တော်နေမြန်မာ။ Okay. ဟိုအဲ့ဆိုလို့ရင်ကျွန်တော်အခွင့်ပြုပါအောင်ခင်ဗျာ။ Okay, okay. ကျေးဇူးများတင်ပါတယ်ဒီကောင်နေချက်ပြီးတော့ကျေးဇူးများတင်ပါတယ်နော်ခင်ဗျာ။ဒီပါ။ဟုတ်ကဲ့ကိုကျွန်တော်ကိုလိုင်းမျိုးဝင်းရှင်းပြလို့ကျွန်တော်အခုဒီ consumer level နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီပညာသစ်တွေကိုကျွန်တော်ပြည့်ပြည့်စုံလေ့လာခဲ့ရပါတယ်ကိုအခုဒီ business and professional level နဲ့ဒီ consumer level နဲ့ဘယ်ဟာကိုအခြေခံပြီးတော့ခွဲခြားရလဲဆိုတာလေးပြောပြပေးပါခင်ဗျာဟောအဓိကတော့ consumer အနေနဲ့ကတော့ကျွန်တော်အိမ်သုံးနေကျွန်တော်နေစဉ်သုံးစွဲနေရတဲ့ပစ္စည်းတွေအများဆုံးအပြင်ပါတော့ဗောနော်ကျွန်တော် business and professional ဆိုတော့ကျွန်တော်လုပ်ငန်းသုံးလို့ကျွန်တော်ဒီရာဂွေးပစ္စည်းတွေကျွန်တော် medical ဆိုလဲကျွန်တော်ဒီစေရုံသုံးပစ္စည်းတွေပြီးရင် CCTV လုံခြုံရေးပစ္စည်းတွေပြီးရင်ကျွန်တော် projector ဆိုလို့ရှင်လဲကျွန်တော်ဒီဟိုရုံသုံးလုပ်ငန်းသုံးနေပေါ့နော်လုံးဝရုပ်ရှင်ဝင်ကြီးထိသုံးလုံးရတဲ့ပစ္စည်းမျိုးတွေပေါ့ကျွန်တော်ကဒီ business and professional product အောက်မှာပါရှိတာပေါ့နော်ဟုတ်အဲ့ဆိုလို့ရှင်ကိုကူဒီ business and professional မှာကိုကူကင်မရာတွေတွေ့ရတယ်ပေါ့ဒီကင်မရာမှာကိုအစ်စ်ရောက်တဲ့ model နောက်ဆုံး model ပေါ့ new product ကင်မရာရှိလောက်အော်ရှိပါတယ်ကျွန်တော်တို့အခုလောဆယ်ပြထားတာတော့ကျွန်တော်တို့ဟို HDV ကနေကျွန်တော်တို့အခုလက်ရှိရှိနေတာဒါ EX ပေါ့နော်အော် HDCam EX ရှိမယ်ပြီးရင် NX Cam ဆိုပြီးတော့ကျွန်တော်တို့ series 3မျိုးပြထားတာပေါ့နော်အော်အခုနောက်ပိုင်းနောက်ဆုံးထွက်တဲ့ latest model ကတော့ကျွန်တော်တို့ဒီ NX Cam နဲ့ကနေပေါ့နော်ကျွန်တော် large format sensor တွေက 4K resolution ရိုက်လို့ရတဲ့ camera တွေထည့်ကိုကျွန်တော်တို့ကအခုလက်ရှိတင်ပြင်ရောင်းချနေတာပေါ့နော်အခြားဒီ productတဲ့ဒီပါရှိတယ်ကိုကျွန်တော်အခုနောက်ပြကြနေတော့ကျွန်တော်တို့ဒီ medical ပေါ့ medical product ထဲမှာဆိုလို့ရှိရင်ကျွန်တော်တို့မှာ monitor တွေရှိမယ်ဟောဆိုတော့ပြောရ camera တွေရှိမယ် camera ဆိုကျွန်တော် endoscope နဲ့တုံးတဲ့ camera တွေကျွန်တော်ဟိုယောဂရှာပွေတုံးတဲ့ camera တွေအဲ့ဟာတွေရှိမယ်ပြီးလို့ရှိရင်ကျွန်တော်အဲ့ယောဂရှာပွေတဲ့နေရာမှာပဲကျွန်တော် radiology ဒီမှာတုံးတဲ့ကျွန်တော်တို့ ultrasound printerendoscope printer ဘောနော် echo ကိုကျွန်တော် ultrasound လို့ရိုက်မယ်ဆိုလို့ရှင်အဲ့ printer တွေရောသူ့ရဲ့ print media ပေါ့ print pack တွေရောကျွန်တော်တို့အကုန်လုံးဒီကနေ distribute or ပြန်ပြောင်းချပြင်နေပါတယ်ကိုဒီ monitor ကဘယ်အဓိကပြချင်တယ်ကိုအဓိကတော့ကျွန်တော်ဒီ medical ပိုင်းမှာကျတော့ကျွန်တော် monitor တွေရောကျွန်တော်ခွဲစိတ်တဲ့ဆရာဝန်တို့ကျွန်တော်ဒီ endoscope ပေါ့နော်ကျွန်တော်တို့ဒီမှန်မြောင်းကြည့်တာတို့ကျွန်တော်သူကအရင်အရေးကြီးတာပေါ့ဒီခွဲစိတ်တယ်ဆိုတော့ကျွန်တော်တို့ဒီဟောလူခန္ဓာကိုယ်ရဲ့တွေးကြောမြင်လေးရတာဆိုလုံးဝ detail ဖြစ်နေဖို့လိုတယ်ဟုတ်တယ်တကူမှားသွားပြီဆိုလို့ရှင်ဒီတွေးကြောတွေဘာတွေကပေါက်သွားတာဘာလို့ကြောက်လို့ရှင်အရင်အသက်အန္တရာယ်အရင်စိုးရင်ရတာပေါ့နော်ပြီးကြောက်လို့ရှင်ကျွန်တော် monitor printer ပေါ့ printer ဆိုလို့ရှင်လည်းအဲ့တိုင်းပဲ detail ယောဂရှာပွေပြီးသွားရင်ကျွန်တော် ultrasound ရိုက်ထားတဲ့ဥစ္စာ detail print ထုတ်မှာပဲကျွန်တော်တို့ဟောဆရာဝန်ကြီးတွေကြည့်ပြီးတော့ဒီဟာဒီဘာယောဂါဆိုတဲ့ဥစ္စာကိုထေချာဟုတ်ကုသနိုင်ပါပေါ့အဲ့တော့ကျွန်တော်တို့ကတော့ဟိုအကြံပေးချင်တာကတော့တကယ်ဟို medical use ပေါ့ industrial use ပေါ့ပြောရမယ်ဆိုဒီ medical industry မှာဒါမျိုးတွေသုံးတင်နေဆိုတော့အကြောင်းလဲကျွန်တော်တို့အကူရအဆင့်ဒီဟာလေးကိုတစ်ချက်လောက်တော့ပြောပြစေချင်ပါတယ်ကြည်ရတယ်တကယ်တမ်း medical အတွက်တော်တော်လေးကိုသုံးဝင်ပါတယ်ပေါ့ဟုတ်ကဲ့သုံးဝင်တဲ့ပစ္စည်းပဲပေါ့ဟုတ်ကဲ့ပါဈာကိုဒီ product စမ်းလေးတွေဟုတ်ကဲ့အဲ့ဒီတော့ကျွန်တော်တို့ကင်မရာပြီးသွားပြီ medical ပြီးသွားပြီဆိုတော့အခု CCTV ဘိုင်းလေးကိုတစ်ချက် CCTV လေးစီရပါဟုတ်ကဲ့ပါဟုတ်ကဲ့ဟိုဒီ CCTV ကင်မရာကြတော့ဗောနော်စီးပွားရေးလုပ်ငန်းဘက်မှာပဲအသုံးများမှာဗောအော်အဓိကတော့ကျွန်တော်လုံခြုံရေးအတွက်ပေါ့ကျွန်တော်အိမ်သုံးလဲရတာပဲကျွန်တော်အိမ်အတွက်လုံခြုံမှုရှိအောင်ကျွန်တော်ဆိုင်ငန်းတွေကျွန်တော် office တွေကျွန်တော်ဟိုစက်ရုံတွေကျွန်တော် building တွေဒါကြောင့်ကျွန်တော် city monitoring ပေါ့ဒီကျွန်တော်မီးပွိုင်းတို့ကျွန်တော်ဒီ land တို့အကုန်လုံး city ဒီနိုင်ငံတကာနိုင်ငံရဲ့မြို့နယ်တွေကိုကျွန်တော်စောင့်ကြည့်တဲ့အချိန်တွေမှာဒီအမျိုးတွေကအသုံးပြုရတာပေါ့နော်အဲ့ဒါဆိုလို့ရှိရင်ကိုရုံသုံးကိုပြောလို့ရုံသုံးဒီစီးပွားရေးတုံးဒီအမျိုးအစားခွဲထားတာပါပေါ့အော်ခွဲထားတာတော့မရှိဘူးဒါပေမဲ့ကျွန်တော်တို့မှာဟို type အနေနဲ့နှစ်မျိုးရှိတယ်နှစ်မျိုးမှာ analog နဲ့ IP ဆိုပြီးရှိတယ်အခု traditional အနေနဲ့ analog ကတော့ကျွန်တော်နိုင်ငံမှာ slash 30ပေါ့နော်ကျွန်တော် IP ကိုအခုနောက်ပိုင်းကူးပြောင်းလာမှာပေါ့နော် IP ကတော့ကျွန်တော်ဒီ network နဲ့သွားတဲ့ camera တွေပေါ့ network camera တွေပေါ့သူကကျတော့ဒီ IP နဲ့သုံးတဲ့အတွက်သူကဘာအားသာချက်ရှိလာမလဲဆိုတော့ကျွန်တော်ဒီ
ရုပ်ထွက်တွေက digital ဖြစ်လာမယ်ပြီးကြောက်လို့ကျွန်တော်တို့ဒီရုပ်ထွက်တွေက HD လို့ကျွန်တော်တို့တကယ် high res ဟိုရုပ်ထွက်တွေကိုရလာမယ်လုံးဝ detail ရလာမှာပေါ့အဲ့လိုမျိုးတွေအကျိုးကျေးဇူးတွေရလာမယ်ဒီကောင်နေကကို design တော့ကွာသွားတယ်အဲ့ဒီပုံမှာကိုလုံးဆောင်ချက်တွေရောကွာသွားတာရှိတာပေါ့design အနေနဲ့ရော3မျိုးရှိတာပေါ့နော်ဟိုလုံးဆောင်ချက်ရော design ရော3မျိုးလောက်ရှိတာပေါ့သူက bounce camera ရှိတယ် bounce ဆိုလို့ရှိရင်တော့ဒါအမျိုးလေးပေါ့နော်ပြီးရင် doom ပေါ့ doom ရှိမယ်ပြီးရင် speed doom ဆိုပြီးတော့ရှိမယ်သုံးမျိုးပေါ့အော်ဘောက်စ်နေနေတော့ကျွန်တော်တို့ကဒီ ceiling အရင် height မြင့်တဲ့နေရာတို့ကျွန်တော်တို့ဒီ wall ပဲရှိတဲ့နေရာတို့ချို့ရကြော ceiling ကမရှိဘူးအဲ့ဒီကြာလည်းဒီဘောက်စ်တွေသုံးပြီး ceiling မှာ ceiling ရှိတယ်ဆိုတော့ကျွန်တော်က doom လေးတက်ပြီးနေရာတွေက fix တွေပေါ့ fix ဆိုကျွန်တော်ကြည့်နေတဲ့နေရာကို fix ထားပြီးတော့ကျွန်တော်လှုပ်လိုက်မယ်ပြီးကြလို့ဒီကောင်ကတော့ speed doom ပေါ့နေရာတော့ lens ဆိုတော့ကျွန်တော်တို့ဒီဝင်ွားတို့ကျွန်တော်အဲ့နေရာတွေမှာကြောက်ထားများတာပေါ့ချန်ကျဲတွေချန်ဝန်းကျဲတာတို့ပေါ့ကြောက်ကိုလိုချင်တဲ့ဥစ္စာကို zoom ဆွဲကြည့်လို့ရမယ်ပန်ရမယ်တစ်ရမယ်ပေါ့နော်အဲ့ဒါဆိုဒီကောင် zoom တို့ပါတော့တို့ရောရလာလို့ဆိုဒီကောင်ကတော့မရအောင်ဒီကောင်က fix ဆိုတဲ့အတွက်သူကဟိုပုံတွေပဲ fix ထားလိုက်ပြီးဆိုဒီ angle ဆိုဒီ angle ကိုကြည့်လို့ရမယ်ပေါ့ရှိတော့မရဘူးဒီကောင်ကတော့ရပဲ speed doom ပဲရမှာ speed doom ပဲရတာပေါ့ဟုတ်ကဲ့ဟုတ်ဘူးဒီကင်မရာတွေကိုဒီချိတ်ဆက်အသုံးပြုရဲ့device တွေပါရောရှိတာ။အော်သူကတော့အဓိကတော့ကျွန်တော်ဟို record လုပ်မှာပေါ့နော်။သူ့ကို record လုပ်မယ်ဆိုတော့ကျွန်တော်နှစ်မျိုးလုပ်လို့ရမယ်။ကျွန်တော်ဒီအော် camera နဲ့ကျွန်တော်recorder ပေါ့ recorder network recorder ရှိမယ်။ကျွန်တော် analog ဆိုရင်တော့ or DVR ပေါ့ digital video recorder ဆိုပြီးရှိလိမ့်မယ်။ကျွန်တော် network recorder ဆိုလို့ရှင်တော့ကျွန်တော်ဒီ or ဒါမျိုး stand alone recorder လည်းရှိရပါတော့ stand alone recorder ဆိုတော့သူကတော့4 channel ဆို4 channel record လုပ်မယ်ကျွန်တော်ဒီ4 8 channel ဆို8 channel record သူ့ထဲမှာပဲ hard disk ကသူ့ရဲ့တစ်လ3ညလား2လ3ညလားဒါ PDF ပုံမူတည်ပြီး hard disk ကတိုးသွားမှာပေါ့နော်အဲအဲ့လိုမျိုးရှိတယ်ပြီးကြောက်လို့ကျွန်တော် PC ကိုအဲ့ဒီကခံရ hard disk ကြတော့ဒီ device တွေမှာပါပြီးသားလားကိုအဲ hard disk ကထပ်တိုးလို့လည်းရတယ်ထပ်လို့ရတယ် external hard disk ထပ်တိုးလို့ရတယ်အဲ့လိုမျိုး external မဟုတ်အထဲမှာပဲတိုးရမှာအထဲမှာပဲထပ်တိုးရမှာထပ်တိုးရမှာသူ့ space ကတိုးသွားမှာပေါ့ဟုတ်ကဲ့အဲ့လိုတိုးလို့လည်းရတယ်ပေါ့ရပါတယ်ဟုတ်ကဲ့အဲ့ဒါကိုဒီထပ်ပြီးတော့ပစ္စည်းတည်းလေးရှိတာပေါ့ဟုတ်ကျွန်တော်လောက်ပေါ်ကမှာကိုစီသူပေါ့နော်သူကတော့ဒီ Prisoner Projector နဲ့ Audio Bound ကိုင်တော့ပေါ့သူနဲ့ကျွန်တော်မိတ်ဆက်ပေးပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့သူကတော့ကိုစီသူပါဟုတ်ကဲ့တွေ့ရမှာတော့ပါပေါ့သူကတော့ Projector နဲ့ Audio Bound ကိုသူကရှင်းလင်းပြသပေးမှာဘုကခွင့်ပြုဟုတ်ကဲ့ကျေးဇူးပါတယ်အခုဒီ Projector နဲ့ပတ်သက်ပြီးတော့နော် Projector ကဘယ်လိုအမျိုးအစားရှိလဲကိုအိမ်သုံးရုံးသုံးပေါ့အဲ့လိုခွဲကြတာရှိတယ်။ဒီမှာ projector ကတော့အစုံပဲပေါ့နော်။ဒီ entry level လို့ခေါ်တာကတော့ဒီရုံးသုံးပေါ့ basic ကစသုံးမယ်ဆို။ရုံးသုံးကလည်းကိုယ်တို့အိမ်မှာရုပ်ရှင်ကိုလုပ်လို့ရတဲ့အထိပေါ့နော်။ projector ကမျိုးစားရအများကြီးရှိတယ်။အဲ့ဒီထဲမှာမှာကိုယ်တို့ဒီနှစ်ထဲမှာဝင်လာတဲ့ monitor တော်တော်များများဆိုရင်ကိုယ်တို့ဒီနှစ်မှာစပြီးသုံးတဲ့နည်းပညာပေါ့နော်။သူ HDMI ပေါ့။ညီလေးလည်းသိမှာပါ။နောက်ပိုင်း player တော်တော်များများမှာ HDMI ဖို့ဆိုတာပါလာ။အခုကိုယ်တို့ဒီ projector model အားလုံးပေါ့အနေဆုံး model ကစပြီးတော့ကိုယ်တို့ဒီအမြင့်ဆုံး model အထိကိုဒီ HDMI input တွေထည့်ပေးလာတယ်။ရင်တော့အဲ့ဒါတွေမပါရတဲ့အတွက်ကြောင့်TV ဒီလိုပုံမှန် projector မှာအဲ့ input မပါတဲ့အတွက်ကြောင့်ကြည့်ရတဲ့အခါ resolution ကကျတာတို့ရုပ်ထွက်မကောင်းတာတို့အဲ့ဒါလေးပြဿနာလေးရှိတယ်။အဲ့ဒီနေ့မှာတော့ကိုတို့ကအဲ့ projector မှာအဲ့ဒါလေးတစ်ခုပေါ်ထည့်လာတယ်။နောက်ဤပညာသည်တစ်ခုကကိုတို့ဒီဟိုပါပေါ့တကယ်ပွဲကြီးမှာပေါ့နော် dash menu တွေမှာတုံးတဲ့ပုံစံ menu လေးကိုဒီ MRD 4တို့ဘာလို့မှာပေါ့အဲ့လိုတုံးတဲ့ပုံစံကိုသူကဒီ state ပွဲကြီးရမှာသူက projector အလုံးတွေကိုဆက်ပြီးတော့တုံးတာပေါ့နော်အဲ့ဒါကို edge blending ဆိုပြီးခေါ်တယ် edge blending ဆိုအဲ့ဤပညာပေါ့အဲ့ဤပညာသုံးနိုင် projector လေးတွင်းမှုအစီအစဉ်ရှိပါတယ်။အဲ့ဒါဘာကောင်းလဲဆိုတော့ခုမှဒီ screen တစ်ခုထဲမှာပေါ့ projector ကိုဟိုစိတ်ကြိုက်ပေါ့တစ်လုံးကနေလေးလုံး၅လုံး၆လုံးထိသူကဆက်ပြီးတော့ရုပ်တွေဆက်ပြီးတော့ဒီ resolution ကောင်းကောင်းနဲ့ရုပ်ထွက်အကြီးပေါ့နော်။ရအောင်ဆက်ပြီးသုံးလို့ရနည်းပြ။အဲ့ဒါကိုဂျားထဲမှာဒီ device တွေပါခံရရှိသေးလား။ device တော့မခံအောင်ဒါပေမဲ့အဲ့ဒါကိုသုံးမျိုးအတွက်ကိုတို့ကဒီ computer နဲ့ချိတ်ဆက်ပေါ့နော်။ computer မှာသူ့အတွက် graphic card ပေါ့နော်။ဒီသက်စိုက်ပြီးတော့အဲ့ဒါလေးကို graphic card ကိုဘယ်လောက်ယူမလဲ။ graphic card ကတော့လောလောဆယ်ကိုတို့ကတော့ဟိုဒီကြဒီဒီအတိအကျကြီးဘယ်လောက်တောင်းရမယ်လို့မဟုတ်သူအဓိက graphic ကတူတက်သီးသန့်ပေါ့နော်ထည့်ပြီးအသုံးပြုရမယ်မှာသူရဲ့ဒီရုပ်ဆက်တဲ့နည်းပညာအဆင်ပြေမှာဒါနောက်သူကတခုကောင်းတာတခြား projector ဆန်းနည်းပညာရရှိတယ်ဆက်လို့ရတယ်ဒါပေမဲ့သူက projector မှာမပါဘူး extension သူအပြင် other device နဲ့သူကထည့်ပြီးတောင်းသူကတော့ကောင်းသွားတာကြောင့်ဒီ app blending နည်းပညာကြောင့်ခုဒီ projector မှာထည့်ထားတဲ့အတွက်ကြောင့်အရင်ခက်ခဲမရှိဘူးရုပ်တစ်ခုနဲ့တစ်ခုဆက်တဲ့နေရာမှာအလင်းမှခွာချတာလုံးဝမရှိဘူး။အဲ့ projector လုံးနဲ့လုံးဝချားရဲမှာခါကျရင်အလင်းလေးတွေ gap ဖြစ်နေရလေးရှိရဲ။ color လေး gap ဖြစ်နေရရှိ။ဒါပေမဲ့သူကအဲ့ဒီပြင်နေတာလုံးဝအဲ့လိုမရှိဘူး။တစ်ထပ်သေးပုံနော်။ projector တစ်လုံးနဲ့ကဒီအရုပ်ကိုထုတ်ထားတဲ့ပုံစံတိုင်းသူအဲ့လိုအဲ့ဒီပြင်နေတာလေးသုံးမိတာ။နောက်ကိုဒီမှာကျတော့အခုဝင်လာတဲ့နောက်ပိုင်း
projector monitor တွေအခုနောက်ဒီနှစ်သွင်းမှဆိုရင်ကိုတို့ဒီရုံးနေပေါ့နော်အဓိကရုံးနေကြောင်းနေအတွက်ဘယ်လိုစီစဉ်ထားလဲဆိုပုံမှန် projector ရဲ့အများစုရဲ့ function က projector ရဲ့သဘောတရားကိုတို့ဒီရုပ်ထွက်ကိုကြီးချင်ကိုတို့နောက်ကိုဆုပ်ပြီးထိုးပါတယ်ဟုတ်ကဲ့အဲ့မဲ့အခုဒီနှစ်ထုတ်တဲ့နည်းပညာကတော့ဒီကိုထိုးမဲ့ screen ပိတ်ကန်းနဲ့အရင်လဲဝေးစရာမလိုတမီတာခွဲလောက်ကနေလက်မှတ်100ကျော်လေးထိုးလို့ရတဲ့ projector ပေါ့ကိုတို့ခေါ်နေဆို short through လို့ခေါ်တာပေါ့အဲ့ဒါအနည်းကနေကတ်ထိုးတဲ့ projector လေးအဲ့ဒါလေးလည်းအခုတင်သွင်းမှုရှိပါတယ်မော်ဒယ်အသစ်နေနဲ့အခုကိုတို့ဒီဒါတွေကတော့ကိုရုံသုံးကြောင်းသုံးပေါ့နော်ဒါလုပ်ငန်းတွေသုံးနေတာအဲ့လိုမျိုးဖြစ်နေအိမ်သုံးအတွက်လည်းကိုတို့ကအသစ်ထုတ်ထားရရှိပါတယ်ပုံမှန်တော့ကိုတို့မနေ့ကထုတ်ခဲ့ရဆို 3D Euro 3D ပေါ့နော်ဒီနေ့ဆိုရင်တော့ကိုတို့ဒီ 4K resolution 4K ရှိတဲ့ projector အိမ်သုံးပေါ့အိမ်သုံးကလည်းကိုတို့ဒီလုပ်ငန်းသုံးထိပေါ့လုပ်ငန်းဆို mini theater တို့နော်ဒီ theater အကြီးကြီးအတွက်ပါ 4K ပေါ့အဲ့အဲ့ဒါလေးလည်းကိုတို့ထုတ်ဖို့စီစဉ်ရှိပါတယ်ထွက်လဲထွက်လာနေပါပြီဟုတ်ကဲ့ပေါ့နောက်ပြီးကိုဒီ border မှာပေါ့နော်ကိုရဲ့ border မှာအဲ့ရုပ်ရှင်ကိုပုံစံငယ်ပေါ့မီနီဟုံးသေးတာလေကိုတို့လုပ်ထားပါတယ်။ဘာလို့လဲဆိုတော့ဒါကတော့အဓိကတော့ဒီမှာရှိရဲ့ဘိုင်းမှာရှိရဲ့ customer တွေကဟိုရုပ်ရှင်ကိုကြည့်မယ်ဟိုအိမ်မှာဆင်နေတယ်ဆိုရင်တို့မှာ reference ကြည့်စရာမရှိဘူး။ဟုတ်ကဲ့။ဘလိုဆက်တွေနဲ့ဆင်တယ်ဘလိုနည်းပညာတွေသုံးနိုင်မရှိဘူး။ကိုတို့အဲ့ဒါလေးတို့ customer တွေကိုသိစေချင်တဲ့အတွက်ကိုတို့ကနမူနာပုံစံလေးပေါ့နော်။အပေါ်မှာဆင်ပြထားပြီးတော့ကိုယ့်အိမ်မှာအခန်းအကျယ်ဘယ်လောက်ရှိရင်ဘလိုနေထားရှိရင်ဘလိုပစ္စည်းတွေသုံးပြီးတော့ဆင်လို့ရဆိုကိုတို့ကဆင်ပြထားလေးရှိပါတယ်။ပြီးရင်ညီလေးကိုအဲ့ဒါလေးလိုက်ပြီးရှင်းပြပေးဦးမှာ။အဲ့ဒီနဲ့ပတ်သက်ပြီးကိုတို့ဒီ service လုပ်ပေးတာရှိလားဘာ service ကိုတို့ကလုပ်ပေးပါတယ်အဓိကတော့အကိုတို့ကဒီမစင်ခင်ပေါ့နော်ဒီ insulation ဘိုင်းမလုပ်ခင် service နဲ့ဘိုင်းအစားဒီအခန်းအနေထားအခန်းအပြင်ဆင် decoration အစားအကုန်လုံးလုပ်ပေးတာတော့တကယ်လို့ customer အနေနဲ့အကြံဉာဏ်တောင်းလဲဆိုရင်လည်းကိုတို့ကအကြံဉာဏ်နဲ့အများကြီးပေးနိုင်ပါတယ်အဲ့ဒါလေးလုပ်ပေးပါအပေါ်ရညီလေးတွေ့ရပါလိမ့်မယ်အောက်မှာပြောခဲ့တဲ့ဟာပေါ့ဒါတို့ဒီအိမ်မှာကိုယ်အိမ်မှာရှိတဲ့အခန်းလေးနဲ့ဒီလိုရုပ်ရှင်လေးဆင်လို့ရတော့တို့အဓိကပြတယ်နေလေးလေးလာလို့ရဒီမှာသုံးထားတဲ့အတန်ပိုင်းဆိုင်ရာပေါ့ audio ဘိုင်းတွေရောတို့ဒီ decoration ဘိုင်းတွေရောပေါ့နော်ဒီအတန်လုံးအောင်သုံးထားတဲ့ acoustic band တွေဘိုင်းတွေလေးအားလုံးလေးလာလို့ရနေလေးသိကျင်တာရှိလည်းမဟုတ်ဘူးဆက်ဝင်လာရှိဟုတ်ဒီအတန်ပိုင်းရတော့အခုဒီဘယ်လိုမျိုးကိုတို့လှုပ်ဆောင်ပြည်လေကိုတို့ဒီ Sony အနေနဲ့ Audio ပေါ့ဒါကကိုတို့ဟုတ်ဆီနီမာပေါ့နော်ကိုတို့ Audio မှာအများကြီးရှိတယ်ဆီနီမာဘိုင်းနေရှိတယ် PA ဘိုင်းနေရှိတယ် PA ကလည်းဆီနီမာဘိုင်းကိုတို့ရုပ်ရှင် system ပေါ့အတန်ကရုပ်ရှင် system အများကြီးရှိတယ်ပေါ့ဟို 5.1 ရှိတယ်7.1 ရှိတယ်9.1စသဖြင့်ကိုရဲ့ဒီလိုအိမ်မှာရှိတဲ့အခန်းအကျယ်အနေထားလဲအဲ့ဒါလည်းမူတည်ရတယ်အဲ့ဒါပေါ့မူတည်ပြီးတော့ကိုသုံးမဲ့အခန်းအနေထားပေါ့မူတည်ပြီးတော့သူ Audio channel ရွေးလို့ရတယ်နောက်အပြင် brand အစားကိုကိုတို့ကဒီ customer စိတ်ကြိုက်ပေါ့ဘယ်ဘန်းလို့ကြာကိုဒီမှာမရှိဘူးဆိုလေနိုင်ငံသားတွေမှားပြီးရယ်ဟုတ်စိတ်ကြိုက်ပြန်ချွတ်ကြတော့ဘိုးစီမှာ projector တော့တုံးတယ် audio တို့ကဆိုနေနိုင်ငံကားနေတို့ကဆိုတင်သွင်းလိုက်လို့ကြာကိုတော့ insulation လုပ်ပေးတယ်ဒါမှမဟုတ်ကိုစီက one set ပေါ့နော် audio ကိုကိုဒီ projector ဘိုင်းအကုန်ယူမယ်ဆိုလေ insulation အားလုံးလုပ်ပေးတယ်ကိုတော့အဓိကကိုဒီစမဆင်ခင်ရနေပေါ့နော်ဆင်ပြီးတဲ့အထိ service နဲ့တော့ကိုတို့ engineer တွေပေါ့နော်ကိုတို့ကိုယ်တိုင်ဟုတ်ပေါ့အကုန်လုံးတင်ချာဆီဆီလိုက်ပြီးတော့ customer စိတ်တိုင်းကြလိုက်လုပ်ပေးတယ်ဟုတ်ဒီကိုဒီ projector ဆိုလို့ရှိရင်ကိုဒါဘယ်လိုမျိုးမျိုးစားရဲမှာကိုပါတယ်ဗျာဒါတော့ကိုရောဗီဒီယိုပရိုဂျက်တာလို့ခေါ်တာပေါ့ခဏညီလေးကိုအောက်မှာရှင်းပြရခဲ့တာကျွန်တော်ကိုရောဒေတာပရိုဂျက်တာဟုတ်အဲ့လိုအဲ့ဒါဒေတာကတော့ကိုရောရုံးသုံးလုပ်ငန်းသုံးပေါ့နော်ဘယ်လိုသုံးလဲဆိုတော့သူက presentation တွေ powerpoint တွေကိုဒီ excel file တွေပေါ့ဒီဒေတာတွေပေါ့ test တွေကိုပြရပရိုဂျက်တာလို့ပြောလို့ရတယ်သူကကြာသူတို့ကြာဘယ်လိုနဲ့သူ့ရဲ့ပရိုဂျက်တာရုပ်ထုတ်ကိုဘယ်လိုသူကတတ်မှတ်လဲဆိုတော့အောက်ကဒေတာပရိုဂျက်တာကတော့အခု lumen ပေါ့ lumen ဆိုတော့အလင်းရဲ့ဖောက်အားပေါ့ဟုတ်ဟိုကဒီအလင်းအောင်ဘယ်လောက်ချိန်မှာဘယ်လောက်ထိုးလို့ရတယ်ပေါ့နော်ဟိုက lumen 1000ဘောဆို entry level ဆိုလူမင်း2300ဆရှိတယ်။နောက်2300လူမင်း8000ဒီပေါ့တကယ်ပွဲကြီးသုံးတယ်ပေါ့နော်တကယ်နေ့အလင်းရောက်မှာပါထိုးလို့ရတဲ့အထိ။နောက်ရှိတယ်။ဒါကြောင့်လို့မို့တော့ဒီဘုံ projector ကြတော့သူကဘလို့ကွာလဲဆိုတော့ contrast နဲ့ပဲတိုင်းတာတယ်သူကရုပ်ထွက်ပေါ့။အော်သူ contrast ratio ပေါ့နော်ဥပမာ9000အချိုးတက်ရှိမယ်ကို contrast များလေအချိုးများလေရုပ်ထွက်ပို့ပြီးတော့ကောင်းနေတယ်။အဲ့ဒါကို audio band လည်းကိုရိုနေ service လည်းပေးတယ်ပေါ့နော်။ပေးတယ် audio band ကိုရောခဏပြောပြလို့ပေါ့ဒီရုပ်ရှင်ဘိုင်းနေမဟုတ်ဘူး။audio နဲ့ပတ်သက်တာအကုန်လုံးမအကူကတောင်းယူထားတာပြောရဆိုကိုက audio မှာရှိရပြီပေါ့ပြီးမှာကိုနှစ်မျိုးရှိတယ် public audio ပေါ့ဟို public audio ဆိုညီလေးတိမာပါလေရင်ခွင်းတို့အကူဒီ band တို့မှာဒါဒီ public ဒီ allowance လုပ်တဲ့ဟာပေါ့ဒါဒီဒီလေးစိတ်ဆက်ရောက်တာတို့တခါတော့ကျင်းရတဲ့ public audio လို့ခေါ်တယ်ပေါ့အဲအဲ့လိုမျိုး system တွေရောနောက်အကူဒီ stage show တွေမှာသုံးတဲ့တရားပွဲတွေမှာသုံးတဲ့ PA system ပေါ့အကြီးတွေပေါ့အဲ့လို stage မှာသုံးတဲ့အဲ့လို system တွေရောအဲ့လိုအကူတော့အကုန်လုံးပေါ့ဒီရောင်းတာရော insulation ရောဒီ knowledge ဘိုင်းပေါ့နော်အကုန်လုံး customer သိကျင်တာအကုန်လုံးကရောရှင်းပြပြီးပြောပြပြီးနောက်ဦးနေအထိပေါ့နော်
ကျိုးစနေတွေမှာသုံးညာကိုဆိုចောင်းနေပေါ့ចောင်းနေကိုဒီတက္ကသိုလ်တွေပေါ့နေရတက္ကသိုလ်တွေတို့ဒီအခုရန်ကုန်မှာဆိုရင်လည်းစေတက္ကသိုလ်ပေါ့ဆိုတာအခုလို့စီကအများဆုံးအသုံးပြုတယ်ဒီ audio brand ကို projector ရေပေါ့တွဲဖက်ပြီးဆိုတော့သုံးညာအများကြီးနောက်ညီလေးလည်းအခုကြားပါပါနောက်ပိုင်းအခုဗမာနိုင်ငံမှာဒီ DC cinema ပေါ့ပြောနေရဟိုဒီ cinema ဒီ design ကိုလိုင်းဟို digital ရုံနေလောက်တော့ခါကြရလဲကိုတို့ကအဲ့တော့အခုအများကြီးပြင်ဆင်ထားရရှိတယ်ဒီလိုမျိုးဒါတော့အခုတော့ home cinema ဘိုင်းပေါ့တကယ်ဒီ cinema ဆိုရင်တော့တကယ်ဒါထက်ဘူ professional ကြားရတဲ့ကျွန်တော်လည်းကိုသွင်းမှုရှိတယ်ဟိုဟာပေါ့အစီအစဉ်လည်းအကုန်လုပ်ထားပါတယ်အခုကျွန်တော်တို့ဒီနေ့တနေ့လုံးပေါ့နော်ကျွန်တော်ဒီ Sony ရဲ့ဒီ new product တွေနောက်ပြီးတော့ဒီ consumer level ရဲ့နောက်တစ်ခုကကျတော့ business and professional level level နှစ်ခုလုံးမှာရှိတဲ့ new product တွေနည်းပညာအသစ်တွေကိုကျွန်တော်တို့လေ့လာတင်ဆက်လုပ်ပြီးပါပြီနောက်တစ်ပတ်နောက်တစ်ပတ်ဒီမှာလည်းဘလို့ပစ္စည်းအသစ်ဆန်တွေထွက်ရှိမလဲဘလို့နည်းပညာအသစ်တွေထပ်ပြီးတော့ထွက်လာအောင်လဲဆိုတော့ကျွန်တော်တို့တင်ဆက်ပေးသွားအောင်ပါဖြစ်ပါတယ်ကျွန်တော်ရဲ့ Beyond Technology စီစဉ်ရနေနှုတ်ဆက်ပါခင်ဗျာ